ရပြည်သက်ကြီးမင်္ဂလာပါခင်ဗျာပုံမြင်ရွာရဲ့ပင်နဲ့တိဆက်သူကျွန်တော်ထောင်းလင်းကနေအားလုံးကိုနှုတ်ခွန်းဆက်သလိုက်ပါတယ်ပုံမြင်ကောင်းလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel လေးကိုလက်မလွတ်စေဖို့အတွက် subscribe လဲလုပ်သွားပေးပါဦးနော်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ရဲ့ပုံမြင်လေးကိုစလိုက်ကြရအောင်ဒီနေ့ပြပြပေးမယ့်ပုံမြင်လေးရဲ့နာမည်ကမျက်စိကံအောင်ပြုလုပ်သူတာဝတိမျိုးတော်ဇေတဝန်ကျောင်းတော်၌ဖျားရှင်တည်င်းတုံးတော်မူစေမှာအကုတုကံအားရောစွာမျက်စိကွယ်ရသောစကုပါလာကိုအကြောင်းပြု၏ဧဒီတနာတော်ကိုဟောကြားတော်မူခဲ့ပါသည်တာဝတိမျိုးတော်မှာနေထိုင်သောသူဝနတထေကြီးမှာအမွေခံသားသမီးမရှိပါတနေ့မှာတော့တထေကြီးဟာမျက်စိတို့ရေချိုးသွားရာကြီးမားလာစွာသောတစ်ပင်ကြီးကိုမြင်၍ဤတစ်ပင်ကြီး၌တကိုးကြီးသောရုပ်ကဆိုးနှင့်ရှိလေရာကိုတွေ့တော်ကထိုတစ်ပင်ကြီးအောက်မှာချုံနယ်တစ်ပင်များကိုရှင်းလင်းပါれ။တန်ရှင်းပြီးသောမြေပြင်ကိုအကရံလဲပြုပါれ။တဲဖြူခင်ကဒဂွန်ကုတ်ကားများလဲစိုက်ထူပါれ။ဤသို့သောပူဇော်တက္ကရာအမှုများကိုပြုပြီးတဲ့နောက်မှာတော့အိုရုပ်ကဆိုးနမင်းအကယ်၍ကျွန်ုပ်မှာတာသမီးရရှိခဲ့ပါလျင်အသင်နမင်းကြီးအားကြီးကျယ်စွာပူဇော်ပါမည်။ထို့သို့ပြောဆိုကဆုတောင်းပါလေတော့တယ်။ကံအားရော်စွာပင်မကြမီမှာတတိကတော်ကြီးအားတားတယောက်ကိုခွားမြင်ပါတော့တယ်။သူဝနတထေကြီးဟာမိမိဆောက်ရှောက်ထားသည့်တစ်ပင်မရုပ်ကဆိုးကြီးကဆောက်ရှောက်သည်ဖြင့်ตาရတာပဲလို့တွေးထင်ကตาကိုပါလာတရိုးသားလို့အမိမှဲ့လိုက်ပါတယ်။နှစ်မကြာခင်ပါပဲနောက်တစ်ယောက်ထပ်မွေးပြန်ပါတယ်။ထိုตาကိုလည်းပါလာလို့ပဲအမိထပ်ပေးပြန်ပါတယ်။အမိတို့ตาနှစ်ယောက်ကိုခွဲခြားသိနိုင်စေရန်အကြီးကိုမဟာပါလာလို့ခေါ်ပြီးတော့အငယ်ကိုစုနာပါလာလို့ခေါ်ကြပါတယ်။ဒီလိုနဲ့ตาနှစ်ယောက်တို့အရွယ်ရောက်ပြီးအိမ်အောင်ကြပြီးတဲ့အခါမှာတော့မိခင်ဖခင်တို့ဟာကွယ်လွန်သွားကြပါတော့တယ်။တနေ့မှာတော့မဟာပါလတထေရပန်းနန်းသားတွေကိုလက်ဆွဲလျက်เจ้าတော်တို့တရားသွားနာကြတော့ပရိသတ်များကိုတွေ့မြင်ရသူဟာတရားသွားနာနေကြတော့ပရိသတ်များနဲ့အတူเจ้าတော်တို့လိုက်ပါကပရိသတ်အစွန်မှာထိုင်လျက်ဖခင်ရှင်ကိုဥခန့်ရှိခိုးနေပါတယ်။ဖခင်ရှင်ဟာမဟာပါလရဲ့ကျွတ်တန်းဝင်မြေအခြေအနေကိုသိတော်မူသည်ဖြင့်မဟာပါလာနဲ့တင့်တော်မဲ့တရားဒေသနာတော်ကိုဟောကြားတော်မူပါတယ်။မဟာပါလာလူပေါင်း၌ညီငွေကယဟန်ပြုရန်စိတ်ပိုင်းဖြတ်လိုက်ပါတော့တယ်။တရားဝဲအစုံ၌မဟာပါလာဖျားရှင်တန်ချင်းကကယဟန်ပြုလိုကြောင်းတောင်းပန်ပါတယ်။ဖျားရှင်ကလည်းခွင့်တောင်းထိုက်သောဆွေမျိုးများရှိပါကထိုသူထံကိုခွင့်တောင်းပြီးမှလာခဲ့ရန်မိန့်ကြားလိုက်ပါတယ်။မဟာပါလာလည်းညီဖြစ်သူစုနာပါလာထံယဟန်ပြုခွင့်တောင်းကစုနာပါလာငွေကြွေးနေစမှာကျောင်းတော်တို့ပြန်လာပြီးရဟန်းပြုပါလေတော့တယ်။မဟာပါလာဟာအပြစ်ကြီးအပြစ်ငယ်ကိုကဲ့၍ရှုကစုံမတတ်သောဥပဇေဆရာထံမှငါးဝါပတ်လုံးနေတိုင်းပြီးနောက်ဖျားရှင်တန်ချင်းကကအရှင်ဘုရားတပည့်တော်ဟာအသက်ကြီးမှရဟန်းပြုလာရသဖြင့်စာပေကျမ်းကတင်ညာချင်းသည်ဟုသောကဏ္ဍဒူရကိုထမ်းဆောင်ရန်မစွမ်းဆောင်နိုင်ပါ။ဝိပဿနာဘာဝနာပွားများခြင်းတည်းဟုသောဝိပဿနာဒူရကိုသာထမ်းဆောင်နိုင်ပါမည်။ထို့ကြောင့်ကမ္မထမ်းသာပေးတော်မူပါထို့သို့ပြောဆိုကရှောက်ထားလိုက်ပါれမဟာပါလာအားဘုရားရှင်ကအရာဘူတိရနိုင်သောကမ္မထမ်းကိုပေးတော်မူလိုက်ပါれမဟာပါလာမထေရမိမိနဲ့အတူလိုက်ပါလို့ကြသောယဟန်60ကိုဦးဆောင်ကယူဇနာ200ဝေးกว่าသောတောရွာဇဏပုတ်သို့ကြွားရောက်ပါれထို့ရွာကြီး၌အင်္ဂရိသိခါပြေဆောင်စွာစွန်းကံဝင်လာကြသောယဟန်များကိုရွာသားများကလည်းကြည်ညိုကြသဖြင့်เจ้าสောက်၍ကိုးကွယ်ထားကြပါれမဟာပါလမထေရထိုရွာကြီး၌ဝါဆိုပြီးနောက်လုံးဝအိပ်ဆက်ခြင်းမပြုဘဲနဲ့တွားခြင်းရက်ခြင်းထိုင်ခြင်းဟုသောဣရိယာပုတ်၃မျိုးဖြင့်သာအပြင်းထန်တရားအားထုတ်ပါれဝါကောင်လာပြီးကြော်တို့ရောက်တဲ့အခါမှာတော့မျက်စိယောဂါရလာပါတော့တယ်ရေဦးပေါင်းမှရေများတတင်တွင်စီးတဲ့ကဲ့သို့မထေရဲ့မျက်စိမှမျက်ရည်များသည်လည်းတုပ်ရစ်မနိုင်အောင်ကိုယူစည်းလာကြပါれမထေရညအချိန်ရှိသမျှဝေဒနာကိုတီးခိုင်ပြီးတရားအားထုတ်လျက်သာနေပါれ။အာယုံတက်ခါမှာကြောင်ကန်တင်တို့ကြွတော်မူပါれ။ဆုံးခန့်ခြင်းရောက်၍ယဟန်များကလာ၍အကြောင်းကြားခါမှသာအဖြစ်မှန်ကိုသိကြရလေတယ်။ထိုရွာကြီးမှာဈေးဆရာဟာစောစောကပင်ဈေးဝါကုသရန်ပန်ကြားထားပါれ။ယဟန်များကအကြောင်းကြားတဲ့ခါမှာတော့ထိုဈေးဆရာသည်ဈေးကိုချက်၍လှူလိုက်ပါれ။မဟာပါလမထေရအိဆက်ချင်းကိုလုံးဝပယ်ထားသဖြင့်ထိုင်လျက်ကပင်ဈေးကိုနှာခေါင်းမှထည့်ပါれ။အိပ်၍ထဲမှဈေးဝင်၍
ယောဂပြောင်းပြီဖေဟာယခုထိုင်လျက်သာထဲ့တဲ့ဖြင့်စီးစွမ်းကမပြနိုင်ပါစီးစရာဟာမျက်စိယောဂမတတ်တာသေးသည်ကိုတွေ့မြင်ရပြီးမထေကြီးနေရာသို့သွားကြည့်ရာအဖြစ်မှန်ကိုသိရှိသွားပါလေရောတယ်အရှင်ဖေဟာဤသို့မပြုတ်ပါနဲ့မဟာပါလမထေကလက်မခံချင်းစီးစရာကိုနှင်ထုတ်လိုက်ပြီးနောက်မျက်စိများအဆုံးတိုင်းကြွယ်ချင်းကြွယ်စီတော့ဟူသောမိမိစိတ်ကိုတင်းကဆက်၍သာတရားအားထုတ်ပါလေရောတယ်ယောဂမတတ်တာသေးပဲစုံးကံဝင်လာပြန်တော့မထေကိုမြင်တော့စေးစရာလဲတီးမခံနိုင်တော့တဲ့ဖြင့်အရှင်ဘုရားအရှင်ဘုရားတို့သည်မြတ်မြတ်တတမကျင့်ကြကုန်တကားယနေ့မှစ၍ဤမိသောစေတမသည်ငါအတွက်စေးစီချက်ပေးသည်ဟု၍အရှင်ဘုရားတို့မပြောကြပါနဲ့တော့တပည့်တော်ကလည်းအရှင်ဘုရားတို့အတွက်စေးမချက်ပေးလို့တော့ပါလို့ပြောဆိုလျှောက်တင်လိုက်ပါတယ်မဟာပါလမထေသည်ကျောင်းသို့ပြန်ရောက်တဲ့အခါမှာတော့အမောင်းအဖဲကြောင့်တင်မေ့ရောရမည်နီမိမိကိုယ်ကိုတိုက်တွန်းနှိုးစော်ကဆက်လက်၍တရားအားထုတ်ပါれထိုညတကောင်လွန်သောအခါမှာသူ့ရဲ့မျက်စိနှလုံးတို့သည်လည်းအဆုံးတိုင်ပေါက်ကွဲပြက်စီ၍သွားကြကုန်တော့တယ်ထိုအခါမှစ၍စကုပါလမထေမြတ်ကြီးတို့ရွာသားများကယာကူးနှင့်စောများကိုကျောင်းသို့လာ၍ပို့လှကြပါれမထေမြတ်ကြီးကလည်းတပည့်ပရိသတ်ပေါင်းဟာအမြဲမပြတ်ဆုံးမပဲ့ပြင်လျက်ရှိပါれထိုဟာကျွတ်တော့တရင်ကျို့လာပြေးနေမှာတော့ယဟန်၆ကျိတ်လုံးပရိသမိတညာ၄ပါးရရှိ၏ယဟန္တာဖြစ်ကစင်ကြဲစွာသောဝိတုဒ္ဓိပဝါယနာကိုပြုနိုင်ကြပေသည်နောက်ပါယဟန်၆ကျိတ်တို့ကလည်းဖျားရှင်ထံကိုအဖူးမြော်ခံသွားလို့၍စကုပါလမထေကြီးထံခွင့်ပန်ကြတဲ့အခါမှာတော့ငါရှင်တို့တင်တို့သွားနေကြကုန်တော့ငါသည်အားနယ်လာ၏ခရီးကြတွင်လည်းဘလူတို့တိမ့်ပိုက်စုံမှုထားသောတောဦးတစ်ခုရှိနေတယ်ငါနဲ့အတူသွားရလျင်တင်တို့ပင်ပန်းကြကုန်လိမ့်မယ်တင်တို့သွားနေကြကုန်လောစင်စစ်အဖြစ်ငါးကြီးညီစုနာပါလာသည်ငါးကြီးအဖြစ်ကိုသိလျင်ငါထံသို့တစုံတယောက်ကိုလှုပ်လိုက်လိမ့်မည်ထိုသူနှင့်အတူတူပဲလိုက်လာခဲ့မည်လို့မိန်ကြားလိုက်ပါတယ်ယဟန္တာ၆ကျိတ်တော်ဇေတဝန်ကျောင်းတော်သို့ရောက်လျင်ဖျားရှင်နှင့်တကွရှစ်ကျိတ်သောမဟာတာဝကကြီးမကိုရှ िख ိုးဥခိုက်ကနောက်တနေ့မှာတော့စုနာပါလာတတိအိမ်ရှိရာသို့စွန်းခံဝင်ခဲ့ကြကုန်တယ်အရှင်မြတ်တို့ဓမ္မနောင်တော်မြတ်ရဲ့အဖြစ်ဆိုကိုကြားသိရလျင်စုနာပါလာတထေဟာမြေ၌လူလိမ့်ငိုကြွေးကတပည့်တော်မြည်တို့ပြုရပါမည်နီဟုမေးလျှောက်ပါတယ်ယဟန်တို့ကလည်းဒါရကမထေကြီးဟာဤရဲ့မတစုံတယောက်ရောက်လာလိမ့်မည်လို့မျှော်လင့်နေပါတယ်မထေကြီးထံသို့တစုံတယောက်ရောက်သွားလျင်ထိုသူနှင့်အတူတူကြွလာလိမ့်မည်လို့မိန်ကြားလျာဤသို့ဆိုလျင်တပည့်တော်ဤသူဖြစ်သူပါဠိကလူလင်ကိုစေလွတ်ပေးကြပါဗျာ။ဒါကလူတွင်ပြလွတ်ရမသိမ့်ပါ။ပါဠိကလူလင်ကိုရှင်သာမဏေပြုတ်ပြီးမှပဲလွတ်တင်ပါတယ်။ဤသို့ဆိုရင်တာမဏေပြုတ်ပြီးမှလွတ်တော်မူကြပါဗျာ။စုနာပါလာတထေရဲ့သဘောတူညီချက်ကိုယူပြီးတော့ယဟန်မြတ်ကပါဠိကလူလင်ကိုရှင်သာမဏေပြုတ်ပြီးက15ရက်တာမြတ်တပိတ်ကင်ဘုံသင်္ကန်းစည်းပုံများကိုတင် जा ပေးပြီးမှစကုပါလာမထေကြီးတန်ကိုစေလွတ်လိုက်ကြပါလေ။ပါဠိကတာမဏေဟာဥဤတော်စကုပါလမထေရှိရာသို့ရောက်ရှိက15ရက်တာမြတ်ပြုစုလုပ်ကျွေးနေပြီပါပဲဇာတိရထံသို့ပြန်ကြွပါရန်လျှောက်ထားလိုက်ပါတယ်မထေလည်းပါဠိကတာမဏေဟာတောင်ဝေးစွန်းကိုအကန်ခိုင်းကရှေးရခင်ကမထေနေခဲ့ဘူးသောကာလနာဂယမြည်သောရွာသို့ရောက်ရှိပါတယ်ထိုရွာမှအထွန်းတော်ထဲမှာမိန်းမတစ်ယောက်ဟာထင်းခွေရင်တချင်းဆိုနေရထိုတချင်းတန်ကိုပါဠိကတာမဏေကตายาซอซ้วยแม่ทะเพียอะရှင်เปียคิดทะส่องหนอมูบาตะเป่ดอมากิส่าตะคูชีเนบาดีโลหยอดทาบิดอโทมิ้มมาชีหยาโตตวาบาลีดอเรมะเทียซ้อซ้อกะจาตีเกยาดอตะชินตันเนตามณีอี้อะปุหมูโรโกซัดส่องจีหวยอภิมันโกเย้มี่ตวาบาเรโทจองมิ้มละทันมาตามณีเปียนลาลีอีเกโตยกมาโตดีงาอี้ตองเวซ้นโกไก่นกวินมะชีบีหูเม่นหนอมูไลบาเรตามณีเลยထိမ့်လန့်တုံလုံးလျက်တင်ငဲများကိုချုပ်ကလူဝိဖြစ်ကူညီရန်လျှောက်ထားတော်လဲမထေကခွင့်မပြုခြင်းတို့ဖြင့်ပါဠိကလူလျာငွေရူလျက်လူရတော်တဲ့သူပြေးဝင်သွားရပါလေတော်တယ်စကုပါလာမထေရဲ့တီလာတကူကြောင့်တရားမင်းရဲ့ပန်နုကပလာများကြောက်ပြာပူလောင်၍လာပါတယ်ဤတွင်တရားမင်းဟာစကုပါလာမထေရဲ့အဖြစ်မှန်ကိုသိမြင်ကခရီးသွားတယောက်အတွင်ဖြင့်မထေကိုခရီးပေါ်ပြေး၍ခေါ်လာခဲ့ပါတယ်။ဒါကြောင့်
ရပ်ပေါင်းများစွာတွားရသောခရီးရှည်ကြီးကိုတရားမင်းကမြေကျောရှုပ်ရည်ပေးသည်ဖြင့်ထိုညနေမှာပင်တာဝတိမြို့တော်ကိုစိုက်ရောက်သွားပါသည်မကြုံစဘူးထူးခြားလာသောအခြေအခြေတွေကိုမထေကြီးကလည်းတတိပြုမိကဤသူမှာတာမန်လူသားမဟုတ်နတ်သားတစ်ပါးပါဖြစ်ရာဤဟုတွေးမိလိုက်ပါသည်တရားမင်းလည်းစုနာပါလာတတိဆောက်ထားသောကျောင်းသို့မထေကိုပို့ဆောင်ကထိုအသွင်ဖြစ်ပင်စုနာပါလာတတိတန်တို့တွားပြီးတော့မထေကြီးရောက်နေကြောင်းကိုပြောပြပါလေတော့တယ်စုနာပါလာတတိဟာမထေထံသို့လာ၍ခြေရင်း၌လူလိမ့်ငိုကြည့်ပြီးလျှင်ကျုံမမမွေးဖွားထားသောသားနှစ်ယောက်ကိုကျုံဖြစ်မှထုံထုတ်ကရှင်သာမဏေပြုရန်မထေကြီးထံကိုအနှင်းပါတယ်မထေကြီးကလည်းထိုလူငယ်နှစ်ယောက်ကိုရှင်သာမဏေပြုပေးလိုက်ပါတယ်သာမဏေငယ်နှစ်ပါးကမထေကြီးကိုရိုသေစွာပြုစုလှုပ်ကြွေးကြကုန်ပါတယ်တနေ့သောအခါမှာတော့အရက်လေးမျက်နှာမှာနေထိုင်ခဲ့ကြသောယဟန်များဟာဇေဒဝန်ကျောင်းတော်သို့ဖျားဖူးရန်ရောက်လာကြပါတယ်ထိုညံဥယျာဉ်၌မိုးကြီးတဲထန်စွာရွာတော့ကတကောင်ရန်၌မိုးဆဲသွားပါတယ်မိုးဆဲသွား၍မကြမီပါပဲတွင်ရောင်ပိုးဖလံများကထွက်ပြူလာကြပါလိမ့်မယ်စကုပါလာမထေရနနက်တိုင်းဇင်းကြံကြွနေကြဖြစ်ပြီထိုနေ့နနက်၌လည်းခါတိုင်းလိုပင်ဇင်းကြံကြွပါတယ်မထေကြီးနေမိသဖြင့်ဇင်းကြံပေါ်မှာပိုးဖလံများစွာတေကြီးပျက်စီးကြရကုန်ပါတယ်တပည့်တာမဏေငယ်များအားလည်းထိုအသေးကောင်များကိုတပျက်စီးမလဲမိသေးပါထိုအချိန်မှာပဲဖျားဘူးလာကြတော့ယဟန်များကပိုးဖလံအသေးကောင်များကိုတွေ့မြင်သွားကြပါတယ်တာမဏေများထံမှတဆင်စကုပါလာအရှင်မြတ်ကြီးနေမိ၍တေကြီးပျက်စီးကြရပုံကိုလည်းကြားသိသွားကြပါတယ်ဤတွင်ယဟန်တို့ကငါရှင်တို့ဤရဟန်း၏အမှုကိုရှုကြပါကုန်နော်ဤယဟန်သည်မျက်စိကောင်းစဉ်အိပ်ဆက်ငိုင်မြည်၍နေပြီလျင်ယခုမျက်စိကွယ်ကမှဇင်းကြံလျှောက်သည်ဖြင့်ဤမြများပြားသောတတော်ဝါတို့ကိုတတ်ပါれအချိုးရှိရန်ပြုတော်လဲအပြစ်ကိုသာပြုကြည်သည်တကားလို့ကဲ့ရဲ့ကြလေပုံပါれထို့နောက်ယဟန်တို့ဟာမျက်စွာဘုရားထံသို့ဝင်ရောက်ကထိုအကြောင်းကိုလျှောက်ထားကြပါတော့တယ်ဤတွင်ဘုရားရှင်ကယဟန်တို့ထိုယဟန်တတ်သည်ကိုတင်တို့မြင်ကြတော်လို့မေးတော်မူရာယဟန်တို့ကတပည့်တော်တို့မမြင်ကြပါဖရာလို့လျှောက်ထားကြသဖြင့်ယဟန်တို့ထိုအမှုကိုတင်တို့မမြင်ကြတဲ့ကဲ့သို့ထိုပိုးပလံတို့ကိုလည်းထိုယဟန်ကမမြင်ပါယဟန်နာပုဂ္ဂိုလ်မှာတည်စီလိုသောစေတနာမရှိလို့မိန်ကြားတော်မူလိုက်ပါတယ်ထို့နောက်ယဟန်များကအရှင်ဗျာအရဟံဘုဂိုလ်ရနိုင်သောအကြောင်းတရားရှိနေပါလျက်ထိုမထေသည်အဘဲကြောင့်မျက်စိခွယ်ရပါသည်မေးလျှောက်ကြလျာဖရာရှင်ကစကုပါလမထေရဲ့ရှိအတိတ်ကံကိုထုတ်ပေါ်ဟောကြားတော်မူပါတယ်ရှိလွန်လည်ပြီးတော့ကမျက်စိယောဂရာ၍စံတဝါဝါတွာလာနေရသောမိမတယောက်ကိုဈေးကုတခွင့်ရလိုက်ပါတယ်။ယောဂရှင်မိမကယောဂပြောက်လျင်တာသမီများနဲ့တကွအရှင်းထံမှာကြုံခံပါမိလို့ဂတိပြုပါတယ်။ဈေးစီရလည်းယောဂရနေသောမျက်စိကိုဈေးကုတရနိုင်ဈေးချက်တစ်ခုရဲ့နဲ့ပင်မျက်စိများအကောင်းပကတိဖြစ်သွားကြလေသည်။မျက်စိကောင်းလာသောမိမသည်ဂတိအတိုင်းကြုံခံရမိကိုစိုးရင်လာသည်ဖြင့်ကျမ၏မျက်စိများရှေးကတက်ပေါ်၍နာလာပါသည်လို့လိန်လည်၍ပြောပြပါသည်ဈေးစရာကလည်းထိုမျိုးသမီးလိန်လည်၍ပြောနေကြောင်းကိုရင်မိကအိမ်ပြန်၍ဈေးတမျိုးကိုဖော်ဆက်ကယူလာခဲ့ပြီလျင်ထိုမိမအားမျက်စင်းခန့်ရန်ပေးလိုက်ပါသည်ထိုမိမလည်းဆရာပေးသောဈေးကိုမျက်စင်းအမှတ်နဲ့ခတ်လိုက်ရာမျက်စိနှလုံးလုံးပောက်ကွဲသွားပါလေတော့တယ်ဖျားရှင်လည်းစကုပါလာပြုခဲ့မိသောအာကုတုကဘဝအဆက်ဆက်သူရဲ့နောက်သို့လိုက်ပါ၍နေပါလေ။ယဟန်တို့ထိုစဉ်အခါကစကုပါလာပြုခဲ့မိသောအာကုတုကံသည်ဘဝဆက်ဆက်သူနောက်သို့လိုက်ပါ၍နေပေသည်လို့မိန်ကြားတော်မူပြီလျင်ထိုစကားနှင့်ဆက်ဆက်ပြီးတရားစကားဟောကြားတော်မူလိုသဖြင့်အထက်ပါဒေသနာတော်ကိုဟောကြားတော်မူပါလေ။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီဝိတ္ထုဇလံလေးကိုနားထောင်ပြီးတော့အလုံးမဲ့ဘဟုတုတတဆုံတရားရကြလိမ့်မယ်လို့မျှော်လင့်ပါတယ်။သူများမကောင်းချံကိုဘေးရန်တီဆိုတဲ့စကားတိုင်းပါပဲ။ကိုကျူးလွန်ခဲ့တာကတခဏလေးပါ။နောက်ကလိုက်လာတဲ့အချိန်မဲကတော့ဘဝဆက်ဆက်တဏှာဆက်ဆက်ပဲဖြစ်ပါတယ်။ဒါကြောင့်အားလုံးပဲကုသိုလ်ကောင်းမှုကိုသာပြုလုပ်ပြီးတော့မကောင်းမှုကိုတော့လုံးဝရှောင်ကျဉ်ရမယ်နော်။ပုံမြင်လေးကိုဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။ပုံမြင်ပါပိတ်သက်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့သူရဲကောင်းတိုင်းဟောတခါတော့ကရှေးပြည်ကိုဆိုးရတဲ့ဘရင်ကြီးတစ်ပါးရှိပါတယ်။အဲ့ဒီဘရင်ကြီးစီကိုမောင်တိုင်းဟုံလို့ခေါ်တဲ့
လူငယ်လေးတယောက်ကရောက်လာခဲ့ပါတယ်။အဲဒီလူငယ်လေးဟာရွှေပြည်ဘရင်ကြီးရဲ့သွေးတောက်ကြီးတိုင်းကျော်ရဲ့သားကလေးဖြစ်ပါတယ်။သူ့ဖေသူရဲ့ကောင်းသွေးတောက်ကြီးတိုင်းကျော်ကအသက်အရွယ်ကြီးရင်လာပြီဖြစ်လို့ဘရင်ကြီးစီမသူ့ရဲ့ကိုစားအမှုတော်ထမ်းဖို့အတွက်တိုင်းဟုံကိုလွှတ်လိုက်တာပဲပေါ့။ရွှေပြည်ဘရင်ကြီးကလည်းမောင်တိုင်းဟုံကိုအင်မတန်ကိုမှချစ်ခင်ပါတယ်။ဒါကြောင့်လည်းဘရင်ကြီးကသူ့ရဲ့ကောင်းတွေတတ်တဲ့အတက်တွေကိုတင်ကြားပေးဖို့အတွက်ကျောင်းဦးကြီးစီကိုအပ်လိုက်ပါတယ်။မောင်တိုင်းဟုံဟာခွန်အားပလားနဲ့ပြည့်စုံတဲ့အပြင်ကိုဉာဏ်ပညာလဲထက်မြက်တဲ့အတွက်မကြခင်ပါပဲ။ဓာတ်ကုတ်လန်ထိုးအမျိုးမျိုးကိုတူမတူအောင်ကျွမ်းကျင်လာခဲ့ပါတယ်။ဒါနဲ့ပဲတနေ့မှာတော့တောအုပ်တစ်ခုမှာကျောင်းအုပ်ဆံမတူနဲ့အတူတိုင်းခုံကမြင်းစည်းလေးကျင်နေပါတယ်။ဒီအခါမှာဆံမတူကတိုင်းခုံကိုမင်းတို့သူရဲကောင်းသွေးတောက်လို့ဖို့လူတယောက်တည်းကအင်မတန်ကောင်းတဲ့မြင်းကောင်းတစ်စီးလိုတယ်ကွ။ဒါကြောင့်ဘရင်စီမှာတောက်တောက်ပါလား။ဘရင်မြင်းခွေးထဲမှာမြင်းကောင်းတွေအများကြီးရှိတယ်။ဒါနဲ့ပဲတိုင်းခုံကအချိန်ဆိုင်မနေတော့ဘဲနဲ့ရွှေပြည်ဘရင်ကြီးစီကိုအ мян ဆုံးရောက်အောင်သွားပြီးတော့မှန်လာပါကျွန်တော်မျိုးကိုမြင်းကောင်းတစီပေးသနာတော်မူပါဗျာလို့ရှောက်ထားလိုက်ပါတယ်။ဒီအခါမှာရွှေပြည်ဘရင်ကြီးကလည်းအေးလူလေးမင်းရဲ့လိုရှိတဲ့ပစ္စည်းဆိုရင်ဘာမဆိုအ мян ရစီရမယ်။ငါ့ရဲ့မြင်းခွေးတွေကကြိုက်ရမြင်းတစီကိုလူလေးစိတ်ကြိုက်ရွေးယူပြီးတော့လို့အမိန့်ရှိလိုက်ပါတယ်။တိုင်းဟောဟာဘရင်ရဲ့စကားကိုကြားတဲ့အခါမှာအတိုင်းမသိဝမ်းသာပြီးတော့မြင်းခွေးကိုအ мян ဆုံးထွက်ခွာလာခဲ့ပါတယ်။အဲဒီလိုထွက်ခွာလာတဲ့အခါမှာလမ်းမှာဘရင်စီကိုအခါစားဝင်မဲ့သူ့ရဲ့ဖခင်ဖြစ်တယ်။သူ့ရဲ့ကောင်းကြီးတိုင်းကျော်ကိုတွေ့တဲ့အခါမှာတော့အဘကျွန်တော်ဖို့မြင်းကောင်းတစည်းယူဖို့ဘရင်ကပေးလိုက်တယ်။အဲ့ဒါအခုသွားယူမလို့အဲဒီကမှသူ့ရဲ့ကောင်းကြီးကလည်းသူ့ရဲ့ကောင်းကိုဘလို့ရွေးရတယ်ဆိုတာငါပြပေးမယ်။ကဲမင်းနဲ့အတူငါလိုက်ခဲ့မယ်။ထို့သူပြောဆိုပြီးတော့ဒါဖာနှစ်ယောက်ထွက်လာလိုက်ကြတာပေါ့။ဘရင်မြင်းကွင်းရဲ့တစ်ဖက်မှာတော့ရေစည်းတန်နဲ့အုတ်စနာမြကြီးရှိပါတယ်။သူ့ရဲ့ကောင်းကြီးတိုင်းကျော်ကမြေကန်းတစ်ပေးမှရက်တန်ပြီးတော့ကဲလူလေးမြင်းတွေအကုန်လုံးမြစ်ထဲကိုမောင်းချလိုက်စမ်း။ထိုးထိုးခိုင်းတဲ့အတွက်တိုင်းဟောဟာမြင်းတွေကိုမြစ်ထဲမောင်းချလိုက်ပါတယ်။ဒီခါမှာမြင်းတွေအားလုံးတွေကဖြူစွနေတဲ့မြင်းတစ်ကောင်ကိုလက်ညှိုးထိုးပြီးတော့လူလေးမြင်းကောင်ဆိုတာမြေပြင်မှာအပြေးတန်တာထက်ရေကူးရမှာလှိမ့်မြန်တဲ့မြင်းမျိုးကိုဆိုတာကွ။ဒါကြောင့်တခြားမြင်းနဲ့မတူမြင်းဖြူကြီးရဲ့ရေကူးလှိမ့်မြန်ပုံကိုကြည့်ပြီးအဲ့ဒီမြင်းကိုယူလိုက်ပြီးတော့တိုင်းဟောဟာသူ့ရဲ့မြင်းဖြူကြီးကိုတတတာနဲ့နေတာပေါ့ဒီလိုနဲ့နေလာကြပြီးတော့တနေ့မှာတော့ကျောင်းအုပ်ဆံမတူကတိုင်းဟောမင်းမှမြေကောင်းတစည်းလဲရပြီဓာကောင်းတက်လဲရဖို့လိုသေးတယ်ဒီကမှာတိုင်းဟောကလည်းသဘောကျပြီးတော့ဟုတ်တယ်ကျွန်တော်အတွက်ဓာတက်လက်ဘရင်ပပဲပုံမှာလုပ်ပေးဖို့သွားပြောမယ်ကဲလာအခုပဲသွားကြတော့ထို့သူပြောပြီးတော့နှစ်ယောက်သားပပဲပုံကိုသွားကြပါတော့တယ်ဘရင်ရဲ့ပပဲဆရာကအကောင်းဆုံးတန်နဲ့လှုပ်ထားတဲ့ဓာတက်လက်ကိုပေးလိုက်ပါတယ်ဒီကမှာတော့တိုင်းခုံကဓားကိုယူပြီးပေတုံးကိုခုတ်ချလိုက်တယ်။ဒါပေမဲ့ပေတုံးပြတ်မသွားဘဲနဲ့ဓားကထပ်ပိုင်းတွင်တွင်ကျိုးသွားတော့တာပေါ့။ဘဘဲဆရာကလည်းနောက်ထပ်ကောင်းတို့ရရာတန်တွေဆက်ပြီးဓားတက်လက်ထပ်လုပ်ပေးပါတယ်။ဒီကမှာလည်းတိုင်းခုံကပေတုံးကိုခုတ်ကြည့်ပြန်တာပေါ့။ဓားဟာပထမဓားလိုပဲတွင်တွင်ကျိုးပြန်တယ်။ဒီတော့မှပဲတိုင်းခုံဟာတတိယပြီးတော့ဂမန်ကလန်သူ့ရဲ့အဖေစီကိုမြင်းနဲ့ကစုံချဆိုင်ပြီးထွက်သွားပါတော့တယ်။အိမ်ရောက်တဲ့အခါမှာတော့သူ့အဖေကိုင်းတဲ့ဓာချိုးကိုတောင်းပြီးတော့ပြန်လာခဲ့ပါတယ်။အဲ့ဒီဓာချိုးဟာစစ်ပွဲတစ်ပွဲမှာသူ့အဖေကကြောက်ဆောင်ကြီးတစ်ခုသားမှာရန်သူဘက်ကသူ့ရဲကောင်းကိုလှမ်းပြီးဓာနဲ့ထိုးလိုက်တဲ့အခါမှာကြောက်ဆောင်ကြီးကိုဖောက်ဝင်သွားပြီးတော့လက်ထဲမှာကျိုးကြံရိတ်ခဲ့တဲ့ဓာချိုးပဲဖြစ်ပါတယ်။ဘဘဲဆရာကလည်းဓာချိုးကိုပြန်ပြီးမီးတင်ရိုက်ပြီးတော့ဓာဖြစ်အောင်ပြုလုပ်ပေးတာပေါ့။ဒီလိုဓာပြီးတဲ့ခါမှာတော့တိုင်းဟောဟာပေတုံးကိုဓာနဲ့တအားလွဲပြီးခုတ်ကြည့်လိုက်ပြန်ပါတယ်ဒီတခါမှာတော့ဓာမချိုးပဲနဲ့ပေတုံးကြီးသာထက်ချမ်းကွဲထွက်သွားတာကိုကြည့်ပြီးတော့သဘောကျနေတဲ့ကျောင်းအုပ်ဆံမတူကမင်းကတော့ဓာကောင်းတက်လက်ရပြီဟေ့ထို့သောဝမ်းသာအာရအော်ဟစ်လိုက်ပါတယ်အဲ့ဒီလိုနဲ့နေလာကြရာတနေ့မှာတော့ရွှေပြည်ကိုကျူးကျော်ရန်ဆလာတဲ့ငွေပြည်ကစစ်တီရဲမတ်တွေဟာရွှေပြည်ကိုဝိုင်းဝန်းပြီးတော့ကျိမ်းပေါင်းနေပါတယ်သူတို့ထဲမှာတော့သူရဲကောင်းကြီးအာချေကအရက်ရှစ်ပေလောက်မြင့်ပြီးတော့ထူထဲတဲ့တန်ချောက်ဝတ်စုံကြီးတကိုယ်လုံးဖုံးအောင်ဝတ်ထားပါတယ်သူကဟေးရွှေပြည်ကသူရဲကောင်းဆိုတာတွေဟာထမိန်ဝတ်တွေနဲ့တူတယ်ဒါကြောင့်
အခုတည်းထွက်မတိုက်တာပဲတို့ဆောင်ပြီးတော့မင်းတို့ကိုရန်ဆရတာပြင်းလာပြီကွာတစိမ့်လောက်အပြင်းပြေတယောက်တလေထွက်ပြလေကွာဒီလိုမှထွက်ပြီးအဲမခံနိုင်ခင်ငါတို့စစ်တိုက်လို့မသေးပဲနဲ့ပြင်းနာနေပဲတေးရကြည်ရဲ့တို့တို့អော်ပြောလိုက်ပါတယ်အဲဒီခါမှာရွှေပြည်ကရဲမဲ့တွေရဲ့လူတွေဟာရွရွတဲတဲဖြစ်လာပြီးထွက်တိုက်မယ်တကယ်ကဲလုံနေတော့မှာတိုင်းဟုံကမြင်းဖြူကြီးကိုခတ်မှန်မှန်စီးပြီးတော့ငွေပြည်ကသူရဲကောင်းကြီးအာကျဲရှိရာကိုထွက်လာခဲ့ပါတယ်ဒီခါမှာသူရဲကောင်းကြီးအာကျဲကဟာဟာသူရဲကောင်းနဲ့တပ်ဖို့တဲ့ဖျက်စိတ်လောက်မှအသွားမမြန်တဲ့မြင်းကိုစီးပြီးလာနေလိုက်တာကွာဟေးမင်းကိုစောင့်ပြီးတက်ရမှာတော့ငါပြင်းနေပါပြီကွာထို့သူဆိုကအော်ပြောလိုက်ပါတယ်ဒီအချိန်မှာပဲလေလောက်မြန်တဲ့အဟုန်နဲ့တိုင်းဟုန်ရဲ့မြင်းဟာလေထုပေါ်မှာခုံလွားပြီးတော့သူရဲကောင်းကြီးအာကျဲရဲ့ပေါ်ကနေဖြတ်သွားလိုက်တယ်ဆိုရင်မေချွင်ကနေဆိုပြီးမီးပွင့်ကြီးတစ်ခုကပေါ်လာပြီးတော့ထူထဲလာတဲ့တန်ကျုပ်ဝတ်စုံကြီးဝတ်ထားတယ်။သူရဲကောင်းကြီးအာကျဲရဲ့ကိုကငှက်ပြောမင်ပြတ်တယ်လို့ခါလေကနေတီတီကြီးကြီးကြီးပြတ်ထွက်သွားပါတော့တယ်။အဲ့ဒီလိုသူရဲသူရဲကောင်းကြီးအာကျဲဟာတိုက်ပွဲမှာမမျောလိမ့်မယ်နဲ့ကြာဆုံးသွားတဲ့အတွက်အံဩငေးငိုင်နေတဲ့အချိန်ပါပဲ။ရွှေပြည်ကစစ်တီရဲမတ်တွေနဲ့ပြည်သူတွေကပါတခဲနဲ့ဝင်ရောက်ထိုးခုတ်တိုက်ခိုက်ကြပါတော့တယ်။ဒီရက်ကမှာအာကိုမရှိရဲ့ရွှေပြည်ကစစ်တီရဲမဲ့တရားခြေဦးတရားကိုတွေးယူတွေးတဲ့နဲ့ထွက်ပြေးကြပါလေတော့တယ်ဒီလိုအင်အားကြီးရဲ့ငွေပြည်ရဲ့စစ်တီတွေကိုအောင်းနိုင်လိုက်တဲ့အတွက်ရွှေပြည်ဘရင်ကြီးဟာသူ့ရဲ့သူရဲကောင်းတိုင်းဟုန်နဲ့ညီညွတ်တဲ့စစ်တီရဲမဲ့တွေနဲ့တိုင်းသူပြည်သားတွေကိုအားရဝမ်းသာနဲ့ကျေနပ်နေပါတော့တယ်ကဲပုံမြင်လေးကတော့ဒါပါပဲဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးလည်းမှတ်သားရမှာကပုံမြင်လေးတွေကတိုင်းဟုံလိုမျိုးရဲဆွဲတတိညာပညာနဲ့ပြည့်စုံကြတဲ့သူများဖြစ်အောင်လုပ်ကြရမယ်နော်ပုံမြင်လေးကိုဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်အားလုံးပဲရဲဆွဲတတိညာပညာနဲ့ပြည့်စုံကြတဲ့သူများဖြစ်ကြပါစေ